ဒီပဲလေးရုပ်ချောတယ်ဆိုပြီး level 2လောက်မပေါင်းနဲ့ကွာမင်းတို့ထင်ထားသလို19 20မဟုတ်ဘူးကွာ40ကွာ40ရှင်းလား သူတို့သိနိုင်မှာမဟုတ်ဘူးရင်းထဲမှာချစ်ရတယ်သူကတကယ်ချစ်ရတယ်တကယ်ခံစားရတယ်ဒါကိုသူမသိနိုင်ဘူးအဲဒါကြောင့်မြစ်တာစစ်မြစ်တာမှန်တယ်တကယ်ချစ်နေရတဲ့သူတကယ်မင်းသိအောင်တကယ်ကြိုးစားတော့ချစ်ဆိုတာရင်ကုန်တာထပ်တူကြအောင်လဲကြိုးစားနိုင်တယ်ဒါပေမဲ့တကယ်ချစ်တဲ့သူတိုင်းတကယ်ရင်းထဲမှာတကယ်ခံစားရတယ်ဆိုတာဒီနေ့ချစ်တဲ့သူတိုင်းနားလည်ကြမှာအဲ့လိုပဲအချစ်ဆိုတာကိုနားလည်ခံစားနိုင်ပါစေချစ်ရတဒနာချစ်ရနေရမှာကိုမင်းနားလည်လာတယ်တကယ်ချစ်တဲ့သူတိုင်းတကယ်ရင်ထဲမှာခံစားရတယ်ဆိုတော့သိအဲ့ဒါအချစ်ဒီနေ့ချစ်ဆိုတဲ့နေရာမှာတန်တနာမင်းတယောက်နားလည်နိုင်ပါစေလို့ကိုအဝေးကနေဆူတောင်းပေးလိုက်ပါအချစ်ရဲ့ကိုခံစားရသလိုမင်းတယောက်မခံစားရပါစေနဲ့လို့ကိုဆူတောင်းနေတာလေးပို့တာလိုက်ပါတယ်ကွာတကယ်ချစ်တဲ့သူတိုင်းတကယ်ခံစားရတယ်ဆိုတာဒီနေ့မင်းနားလည်နိုင်ပါစေကွာအဲ့ဒါအချစ်ရဲ့နေရာမှာသဘောတရားတွေပါပဲမင်းဘယ်လိုပဲဥပက္ခပြုတ်ထားပါစေမင်းဘယ်လိုပဲကိုဘွားတွေကထွက်သွားပါစေမင်းဘယ်လိုပဲကိုမုန်းနေပါစေကွာမင်းကိုရတဲ့ဆုံးချစ်နေမဲ့သူဒီကကိုဆိုတဲ့လူသားပဲ